ကောင်းဆိုးဝါးနိုင်နှင်းသူအဖွဲ့ဝင်ရာခိုင်နှုန်းအနည်းငယ်လောက်နဲ့ဖွဲ့စည်းထားပါတယ်။အစိုးရအတိအမှတ်မပြုပေမဲ့ရှိခေတ်တွေတည်းကတည်ရှိခဲ့ပြီးမကောင်းဆိုးဝါးတွေကိုအမဲလိုက်ခဲ့ကြပါတယ်။မကောင်းဆိုးဝါးနိုင်နှင်းသူအဖွဲ့ရဲ့ခေါင်းဆောင်ဘသူဆိုတာကလည်းလှုပ်ဝက်ချက်တစ်ခုအဖြစ်ကြန့်ရှိနေတဲ့ဖြစ်ပါတယ်။မကောင်းဆိုးဝါးကောင်တွေကတော့လူတွေကိုအဓိကထားပြီးစားကြပါတယ်။ဒီကောင်တွေဘယ်ချိန်ဘယ်နေရာစပေါ်လာတယ်လဲဆိုတာကလည်းဘယ်သူမှမသိခဲ့ကြတဲ့အကြောင်းအရာတစ်ခုလည်းဖြစ်ပါတယ်။ဒီကောင်တွေရဲ့ရုပ်ပိုင်းဆိုင်ရာအစွမ်းတွေကတော့တန်ရောင်မျက်စိတမိတ်တွင်ပြန်ကူးနိုင်တာတွေတစားစီခုတ်ပလိုက်ရင်တော့မတည်ပဲပြန်လဲဖွဲ့စည်းနိုင်တာတွေရှည်လက်တွေပြတ်သွားလဲပြန်ပေါက်နိုင်တာတွေပဲဖြစ်ပါတယ်။တချို့ဆိုပုံမှန်ပြောင်းနိုင်တဲ့အထီကိုစွမ်းကြပါတယ်။ဒီကောင်တွေကိုတက်ရှင်ရင်တော့နေအောင်ဒါမှမဟုတ်အထူးစီရင်ထားတဲ့ဓာတ်နဲ့ပိုင်းဖြတ်ဖို့လိုအပ်ပါတယ်။ဒီမိုစလီယာလူသားတွေကတော့အခြားလူသားတွေကိုကာကွယ်ဖို့သူတို့သက်တွေကိုဆွန့်လွတ်ကတိုက်ခိုက်နေခဲ့ကြပါတယ်။တန်ဂျီယိုကတော့လေ့ကျင့်ဖို့သွားခဲ့နေတဲ့အဲ့နေတဲ့နေစုကိုကြည့်ပြီးမှသွားလေးရှိပါတယ်။ဥဒိုကိုတာကီယာတန်ဂျီယိုဒီမိုစလီယာဖြစ်လာဖို့သူကိုယ်တိုင်လေ့ကျင့်သင်ကြားပေးနေခဲ့ပါတယ်။ဖူဂျီကာဆာနေတောင်မှာပြုလုပ်တဲ့လူရွေးပွဲမှာအသက်ရှင်ချက်နေမှာဒီမိုစလီယာဖြစ်လာမယ့်အကြောင်းကိုလည်းပြပြလိုက်ပါတယ်။တန်ဂျီကိုလည်းပြင်းပြင်းထန်ထန်လေ့ကျင့်ရပါတော့တယ်။နေ့တိုင်းတောင်ဘဝဆင်းနေရမှုထောင်ချောက်တွေကိုခြောင်တင်းရလွယ်ကူလာခဲ့ပြီးအနက်ခံအာယုံလည်းပိုကောင်းလာကပိုပြီးတက်မှလာခဲ့ပါတယ်။ထောင်ချောက်တွေကလည်းရင်ရတဲ့ပိုပြီးခက်ခဲလာပေမဲ့တန်ဂျီကတော့လက်မလျှော့ပဲကြိုးစားနေခဲ့ပါတယ်။ဒီနေ့တော့ဓာတ်ကင်မီတောင်ဘဝဆင်းဖို့လေ့ကျင့်ရပါတယ်။ဓာတ်ကင်ထားရတာပိုပြီးမလွတ်မလပ်ဖြစ်နေလို့ထောင်ချောက်တိုင်းကိုမိနေပါတော့တယ်။တောင်ဘဝပြက်ဆင်းလာရင်လည်းဓာတ်ချက်ရီတစ်ထောင်ခုတ်နေရပါတယ်။တခါဥရိုကိုတာကီကနောက်တဲ့အချက်900ထပ်ခုတ်ခိုင်းပါသေးတယ်။ညရောက်တိုင်းလည်းအိတ်နေတဲ့နေစုကိုပြီးမှနေ့စဉ်မှတ်တမ်းရေးပြီးပဲအိတ်လိုက်ပါတယ်။မနေ့ရောက်တော့ဥရိုကိုတာကီကဓာတ်ခုတ်နီးတွေကိုတင်ပြီးဓာတ်ကျိုးသွားရင်တော့အယိုးတွေပါရှုပ်ပြစ်မယ်လို့ပြောလိုက်ပါတယ်။ဒီလိုနဲ့ဥရိုကိုတာကီနဲ့တန်ဂျီယိုတို့လေ့ကျင့်ရင်တိုက်ခိုက်ဖို့စတင်ချိန်မှာပဲတန်ဂျီယိုကတော့မှောက်သွားခဲ့ပါတယ်။ဒီနေ့လေ့ကျင့်ရင်ကတော့လဲမချဘူးနဲ့ဖြန့်ထားဖို့ပဲဖြစ်ပါတယ်။တန်ဂျီယိုကတော့တိုက်ခိုက်ပေမဲ့သူ့ဝဲလီဘောကိုကင်ပေါက်တာကိုခံလိုက်ရပါတယ်။နောက်နေ့တွေမှာတော့အသက်ရှူနည်းလမ်းတွေကိုသင်ကြားရပါတယ်။ရေအားသုံးသက်ရှူခြင်း10မျိုးလုံးဥရုကိုတာကီယာသင်ကြားပေးနေပါတယ်။သက်ရှူနည်းလမ်းတွေကိုပြောပြပေမဲ့အမားတွေပဲလုပ်နေတဲ့တန်ဂျီယိုကတော့အထုထောင်းခံနေရပါတယ်။အဲ့နောက်ရေနဲ့တသားလေးဖြစ်အောင်ရေတကွန်ထဲကိုကန်ချပေးလိုက်ပါတယ်။တန်ဂျီယိုကလည်းစူးစမ်းပြီးလေ့ကျင့်နေပေမဲ့ခက်ခဲနေတယ်ဖြစ်ပါတယ်။ဒီလိုနဲ့နေစုကိုအိပ်ပျော်နေရလဲ6လလောက်ရှိခဲ့ပါပြီ။ဆရာဝန်ခေါ်ပြီးပြပေမဲ့ပုံမှန်မဟုတ်တာမတွေ့ရဘူးဆိုတာပဲသိလိုက်ရပါတယ်။တန်ဂျီယိုကတော့နိုးလာတဲ့မနက်သူညီမလေးတေဆုံးနေမှာကိုနေ့တိုင်းစိုးရိမ်နေခဲ့ရပါတယ်။စာကီဒီတောင်ချီကိုရောက်တာတစ်နှစ်ကြာသွားတဲ့အချိန်မှာတော့တန်ဂျီယိုကထောင်ချောက်တွေကိုအေးအေးဆေးဆေးကြော်လွှားနိုင်တဲ့အထိကိုတတ်မှလာခဲ့ပါတယ်။ဥရိုကိုတာကီကတော့ဆက်ပြီးတင်ပေးစရာမရှိတော့တာမို့နောက်ဆုံးအဆင့်ဖြစ်တဲ့ကြောက်တုံးကြီးစီကိုခေါ်သွားခဲ့ပါတယ်။အဲ့ဒီကြောက်တုံးကြီးကိုခွဲနိုင်ရင်တော့လူရေးပွဲကိုတောက်ခွင့်ပေးမယ်ပြောပြီးထွက်သွားခဲ့ပါတယ်။တန်ဂျီယိုကစူးစမ်းပြီးခုတ်ပေမဲ့800တောင်ထင်မသွားခဲ့ပါဘူး။နေ့တိုင်းဥရိုကိုတာကီတင်ပေးတာတွေကိုပြန်လေ့ကျင့်လိုက်အသက်ရှူနည်းတွေကိုလေ့ကျင့်လိုက်ကြောက်တုံးကိုခွဲလိုက်လို့နေတာ6လလောက်ကြာသွားပေမဲ့ကြောက်တုံးကြီးကတော့ငကိုတိုင်းရှိနေတဲ့ဖြစ်ပါတယ်။တန်ဂျီကိုလည်းစိတ်တက်ကြပြီးကြောက်တုံးကိုခေါင်းနဲ့စောင့်နေတော့စပိန်နီနဲ့ကောင်လေးတယောက်ကကြောက်တုံးပေါ်မှာပေါ်လာခဲ့ပါတယ်။ယောက်ျားဖြစ်လို့မငြင်းညူတင်ကြောင်ပြောပြီးတိုက်ခတ်လိုက်တာတန်ဂျီကိုလည်းခံလိုက်ရပါတယ်။ယောက်ျားဆိုရင်ပြန်ထပြီးသူ့ကိုလာတိုက်ခိုက်ဖို့ပါပြောလိုက်ပါတယ်။တန်ဂျီကတော့သူကဓာတ်ဆစ်စန်ဒီကောင်လေးကတက်တာဓာတ်လေးဖြစ်လို့တိုက်ခိုက်ဖို့တွန့်ဆုတ်နေပါတယ်။စန်ဒီကောင်လေးကရီမောပြီးသူကပဲစတင်တိုက်ခိုက်လိုက်ပါတယ်။သူကတန်ဂျီကိုထပ်ပူချမ်းပြီးဒီကြောက်တုံးကြီးကိုလည်းခွဲခဲ့ပူပြီးသားဖြစ်ကြောင်းပါပြောပြလိုက်ပါတယ်။တိုက်ခိုက်ရင်တင်ထားတာတွေအသုံးချဖို့လည်းပြောပြနေခဲ့ပါတယ်။တန်ဂျီကိုတက်ပူချမ်းနေတဲ့စန်ဒီကောင်လေးကတက်သားသားနဲ့ရိုက်ထုတ်ပေးလိုက်တာတန်ဂျီကိုလည်းတတိလစ်သွားခဲ့ပါတယ်။အဲ့ချိန်ကောင်မလေးတယောက်ရောက်လာပြီးတန်ဂျီကိုစောင့်ကြည့်ပေးနေပါတယ်။တတိယလာချိန်မှာတော့တန်ဂျီကသူ့ကိုစော်ထုတ်သွားတဲ့ကောင်လို့ချမ်းလာချင်းချောင်းကောင်မလေးကိုပြောပြနေခဲ့ပါတယ်။ဒီလိုနဲ့ကောင်မလေးနဲ့ခင်သွားခဲ့ပြီးသူ့နာမည်ကမာကိုမိုနဲ့တန်ဂျီကိုစော်လိုက်တဲ့သူကစာပီလိုဖြစ်ကြောင်းကိုမှပြောပြလိုက်ပါတယ်။မာကိုမိုကတန်ဂျီကိုလိုအပ်တာတွေကိုသင်ကြားပြသပေးနေပါတယ်။တန်ဂျီကတော့သူ့ကိုဘာလို့ကူညီတာလဲနဲ့ဘယ်ကလာတာလဲမေးတိုင်းမဖြေပဲဥရိုကိုတာကီကသူတို့နှစ်ယောက်လုံးချစ်ကြောင်းအောင်ပဲပြောပြီးသူတို့နှစ်ယောက်ကလည်းဥရိုကိုတာကီရဲ့တပည့်ဖြစ်ကြောင်းမှသိလိုက်ရပါတယ်။မာကိုမိုကတော့သူတို့နာမှာအခြားကလေးတွေလည်းရှိပြီးတန်ဂျီကိုစောင့်ကြည့်နေရဲလို့ထူးဆန်းတဲ့စကားတွေလည်းတစ်ခါတလေပြောတတ်ပါတယ်။တက်ချူရင်းကိုတုံးလိုက်ခန္ဓာကိုယ်အပူချိန်တိုးသွားပြီးမကောင်းဆိုးဝါးနီးပါးတက်မှလာတာကိုလည်းရှင်းပြနေခဲ့ပါတယ်။တန်ဂျီကိုစူးစမ်းလေ့ကျင့်ပေမဲ့အခုထိစာပီတို့အနိုင်မရသေးပဲဖြစ်နေပါတယ်။နောက်ထပ်6လကြာပြီးနှင်းနေကြတဲ့ညမှာတော့စာပီတို့ကလည်းဓာတ်အစစ်ကိုကင်လာခဲ့ပါတယ်။နှစ်ယောက်လုံးစတင်တိုက်ခိုက်ချိန်မှာပဲတန်ဂျီရဲ့ဓာတ်စာပီတို့အရင်ခုတ်လိုက်နိုင်ပါတယ်။စာပီတို့ရဲ့မျက်နှာဖုံးကကွဲသွားခဲ့ပြီးတန်ဂျီကိုအနိုင်ရသွားလို့မာကိုမိုရောစာပီတို့ပါပြုံးနေခဲ့ပါတယ်။တန်ဂျီကိုလည်းအဲ့ဒီကောင်အနိုင်ကိုပြစ်ဖို့မှာပြီးနှစ်ယောက်စလုံးပျောက်ကွယ်သွားခဲ့ပါတယ်။အဲ့အချိန်စာပီတို့ရဲ့မျက်နှာဖုံးနှစ်ချမ်းခွဲလိုက်တဲ့တန်ဂျီရဲ့ဓာတ်ကြောက်တုံးကိုပိုင်းဖြတ်ပြီးသားဖြစ်နေခဲ့ပါတယ်။ဒါကတော့ Demon Slayer Season 1 Episode 3ပဲဖြစ်ပါတယ်။ Like Subscribe လေးနှိပ်ပြီးအားပေးကြဖို့လည်းတောင်းဆိုချင်ပါတယ်။ဆုံးဖြတ်ကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်။